အားလုံးပဲမင်္ဂလာပါဒီနေ့ဗာပြောမှာလဲဆိုတော့3D Max အကြောင်းမပေါ့နော်3D Max မှာကျွန်တော်တို့ဒီ icon တွေပေါ့နော်ဒီ toolbars တွေပဲပြောပြော menu bar ပဲပြောပြောဒီဘက်က command panel တွေပဲပြောပြောပေါ့နော်အဲဟာလေးတွေက resolution အရန်ကောင်းတဲ့ဟာတွေအဲဟာအဲ့လိုအရန်ကောင်းတဲ့ခုနကလို 4K monitor တွေတို့အဲဟာတွေမှာတိတိလေးတွေအခုကျွန်တော်ဒီပါမြင်ရတယ်လို့ပေါ့နော်တိတိလေးတွေပြရတယ်အခုလက်ရှိကျွန်တော်ပါတုံးနေလဲဆိုတော့ကျွန်တော် Prism Plus ကို34 inches ပေါ့နော်အဲ့အဲ့ဟာတုံးနေဆိုတော့ဒီ white ultra white screen နဲ့ကျွန်တော်တုံးနေတယ်တုံးတော့ကြေတနာပါလဲဆိုတော့ဒီ icon လေးတွေရဲ့ရှိသမျှစီစာလေးတွေရဲ့ပေါ့နော် dialog box တွေဘယ်ဟာတွေပေါ်လာပေါ်လာတိတိလေးတွေမြင်နေရတယ်ပေါ့နော်အဲ့ခါမှာဘာဖြစ်လာလဲဆိုကိုတိုင်ကဆိုပါဆိုမျက်လုံးအားနေတဲ့သူမျက်လုံးသိပ်ပြုတ်အားစိတ်ထိုးရတဲ့သူဆိုရင်တော်တော်လေးသိတဲ့အတွက်စာဖတ်ရတာသိအစင်မပြည့်ဘူးဗျအဲ့ခါကျရင်ဘာလို့ဘလို့လောက်ရလဲဆိုတော့အရင်တုန်းကကျွန်တော်တို့ဒီ laptop တို့ဘာတို့မှလေ DPI setting တွေဝင်ချိန်ရတာမျိုးရှိရယ်အခုအဲ့ဟာမျိုးလောက်ကြည့်တော့လေမထူးခြားဘူးပေါ့နော်ထူးပြဿနာရှိရယ်အဲ့တော့အဲ့ဟာဘလို့လောက်မလဲဆိုရင်ကျွန်တော်တို့ရိုးရှင်းရှင်းလေးရေကျွန်တော်စကားလေးအများကြီးပြောနေလို့အဲ့တော့တခြား setting တွေ 3D Max ရဲ့ setting ဘာမှပြောင်းလို့မရအောင်မရတော့ဘာလုပ်ရလဲဆိုတော့သူတို့ဟိုပေါ့နော်အမ် trick လေးတစ်ခုပေါ့ဘာလဲဆိုတော့ဒီ PC ရဲ့ display ကိုကျွန်တော်တို့တွားပြီးချက်ပေးရမယ်အဲ့ဒါမှကျွန်တော်တို့ဒီဟာကိုကောင်းကောင်းမြင်ရမယ်ဆိုတော့ကျွန်တော် PC ရဲ့ display ကိုတွားပြီးတော့ချက်ရအောင်အဲ့တော့ဘယ်မှာတွားချက်မလဲဆိုတော့ right click တွားလိုက်တယ်ပြီးရင် display setting ကိုတွားလိုက်တယ်ကျွန်တော်မှာလက်ရှိက Prism Plus ကိုဒီ340 Pro ပေါ့နော် 144 Hz အဲ့ဒါနဲ့ကျွန်တော်တုံးနေဆိုတော့အခုဒီမှာ change font the size of text ပေါ့နော် applications and other items တွေကို 100% နဲ့သူက recommended ပြထားတယ်အဲ့တော့အဲ့ဟာကိုကျွန်တော်ဘာပြောင်းမလဲအခုလက်ရှိက3440 1440ပေါ့နော်ဒါကကျွန်တော်ရဲ့ display resolution ပေါ့အဲ့တော့ကျွန်တော်တို့ဘယ်လောက်ပြောင်းလိုက်မလဲ 125% Okay အဲ့လိုမျိုး 125% ကိုပြောင်းလိုက်တာနဲ့ဘာမြင်ရမလဲဆိုတော့ကျွန်တော်တို့ဒီမှာ icon တွေ desktop ပေါ်မှာရှိတဲ့ icon တွေရောဒီဘက်ကျွန်တော်တို့လက်ရှိမြင်နေရတဲ့စာတွေရော size တွေအကုန်ကြီးသွားပြီ So တော့ကြည့်ရအောင် 3D Max ကိုလေ Okay ဒီမှာ 3D Max မှာကျွန်တော်တို့ toolbars တွေ two icons တွေနောက်ဒီဘက်က command panel တွေနောက်ပြီးတော့နောက်ထပ်ကျွန်တော်ဒီ setting တိတိလေးအခွဲလေးတွေပေါ့အဲ့ဒါလေးကောင်းကောင်းမြင်ရပြီဆိုတော့ဒီနည်းနဲ့စမ်းကြည့်ပါအဆင်ပြေလိမ့်မယ်အဖြစ်လို့လဲဆိုတော့ကျွန်တော်တို့နောက်ပိုင်းမှာ zoom meeting တွေဘာတွေနောက်စာတင်တာပဲဖြစ်ဖြစ်ပေါ့နော်တခြားလူကကိုယ့်ရဲ့ screen ကို share လိုက်တယ်ဆိုရင် screen share လိုက်တယ်ဆိုရင်ဟိုသူတို့ laptop တွေတို့တခြားဟာလေးတွေနဲ့ကြည့်တဲ့အခါမျိုးတွေမှာဘာဖြစ်လဲဆိုတော့တိတိလေးတွေဖြစ်နေတာပေါ့နော်အဲ့ဒီအတွက်မြင်ရတာတစ်ဖက်လူနဲ့လည်းအဆင်မပြေသူကိုကိုတိုင်းလည်းဒီတိုင်းဒါဆက်ကြည့်နေရင်ဒီမျက်လုံးထိခိုက်နိုင်တယ်ပေါ့နော် icon လေးတွေအရင်သေးလွန်းနေစာတွေကသေးလွန်းနေအဲ့အမျိုးကြောင့်မလို့ဒီလို 125% လောက်ဆိုရင်အဆင်ပြေ150ကျတော့တော်တော်ကြီးကြီးသွားတယ်ပေါ့နော်ဆိုတော့ 125% လောက်နဲ့ဒီ display setting မှာတွားပြီးချိန်ပေးလိုက်တာနဲ့ကိုလိုချင်တဲ့အရွယ်စား size ပေါ့နော်အဲ့ပုံစံမျိုးပုံမှန်ကြီးကျူအရင်တော့ကျွန်တော်တို့တုံးနေကြ screen နေမှာပြရတဲ့ size အတိုင်းမြင်ရလိမ့်မယ် okay အဲကျွန်တော်ကတော့အဲ့လိုမှအဆင်ပြေမှာမဟုတ်ရင်ဒီကျွန်တော် screen ရင်းနဲ့အဆင်မပြေတဲ့ဟို icon တွေအရင်သေးနေအဲ့တော့ try ကြည့်ကြည့်တကယ်လို့ 4K monitor တုံးနေကြတယ်ဆိုရင်ဒီဟာလေးကတော်တော်လေးအထောက်အကူပြုလိမ့်မယ် okay နောက်တစ်ချိန်မှပဲတွေ့မယ်နော်အဆင်ပြေကြပါစေ